င်းမင်းသမီးထန်းထန်းနဲ့တွင်နေပါတယ်ဆိုပြီးပရိသတ်တွေရဲ့ဖော်ထုတ်ခြင်းကိုခံလိုက်ရတဲ့တရုတ်ဆောင်တောင်းမင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်မင်းသားကျော်ထောင်းကတော့မြို့အပြင်းနဲ့မျက်ဝန်းနေနေဒီကြည်လေးနဲ့တဲမျက်နှာသွင်းပြင်းတို့ကြောင့်မိန်းကလေးပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိပိုင်ဆိုင်ထားသူဖြစ်ပါတယ်ထောင်းဟာပြည်ပကနုပညာရှင်တွေဖြစ်ကြတဲ့ထိုင်းမင်းသားမင်းသမီးဒါရိုက်တာတွေနဲ့စကားရိုက်ကူးမှုတွေစတိုက်ရှိနေခဲ့ပြီးအနုပညာလှူရှားမှုတွေကိုတဲဖက်လောက်ကင်လျက်ရှိတာလည်းဖြစ်ပါတယ်လက်ရှိမှာဆိုရင်လေတရုတ်ဆောင်ထောင်းကသူနဲ့အတူတူတရုတ်ဆောင်ခဲ့တဲ့ကျောက်ဖျားမအီယာဝတီတို့ဆိုတဲ့ဇလန်တွဲကိုအတူတူရိုက်ကူးခဲ့တဲ့ထိုင်းမြေသမီးထန်းထန်နဲ့ချစ်သူတွေဖြစ်နေကြတယ်လို့သတင်းတွေထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်။ထောင်းနဲ့ထန်းထန်တို့ဟာအမြဲတမ်းတပူပူတရတရရှိနေတတ်ပြီး Instagram မှာလည်းနှစ်ယောက်ပုံလေးတွေတင်ထားတာကြောင့်ပရိသတ်တွေကချစ်သူတွေဖြစ်နေပြီလို့ထင်ကြီးပေးခဲ့ကြတာပဲဖြစ်ပါတယ်။တရုတ်ဆောင်ထောင်းကတော့မြမမျိုးသမီးပြိတ္တတွေရဲ့တဲတဲလို့အားပေးခြင်းခံရတဲ့မိသားတလက်ဖြစ်တာမို့ထောင်းချစ်သူရသွားတဲ့ဆိုတဲ့သတင်းဟာပြိတ္တတွေအတွက်ဝမ်းနည်းစရာသတင်းတစ်ခုဖြစ်ခဲ့တာလည်းဖြစ်ပါတယ်။ထောင်းနဲ့ထန်းထန်တို့ဟာအတူတူရှောက်လေကြတဲ့ဓာတ်ပုံတွေအပြင်နှစ်ယောက်သားကြည်နူးစွာပွေဖက်နေကြတဲ့ဗီဒီယိုဖိုင်တွေပါပြန့်နှံ့လာတာကြောင့်သူတို့နှစ်ယောက်အမှန်တကယ်ချစ်သူဖြစ်နေကြပြီဆိုတာအသိချာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရောမြန်မာနိုင်ငံကကောင်မလေးတွေကိုထားခဲ့ပြီးထိုင်းနိုင်ငံသူလေးနဲ့ချစ်သူဖြစ်သွားခဲ့တဲ့တရုတ်ဆောင်ထောင်းအတွက်သဘောကျနှစ်သက်မှုရှိရလားဆိုတာဖြေကြားပေးခဲ့ပါဦးနော်ဆက်လက်ပြီးနောက်ထပ်နုပညာသတင်းတစ်ပုဒ်အနေနဲ့မင်းမြင့်မို့လို့အကယ်ဒမီရမင်းသမီးတယောက်စီကနေအသိမှတ်ဖြူခံရတဲ့ပြုမူလေးတွေကြောင့်ဝမ်းသာပီတီဖြစ်မိတဲ့ဆိုတဲ့တရုတ်ဆောင်တီဟအောင်ရဲ့အကြောင်းလေးကိုလည်းဆက်လက်တင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်လူကျန်းတရုတ်ဆောင်ဦးကိုကိုဦးရဲ့တူရဲတော်သားဖြစ်တဲ့တီဟာအောင်ကတော့ချစ်စရာကောင်းတဲ့မျက်နှာလေးနဲ့အကြည်တတ်ရှိတဲ့ပင်ကိုပုံစံလေးကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုရရှိပိုင်ဆိုင်ထားတာဖြစ်ပါတယ်။တီဟာအောင်ဟာအကယ်ဒမီရွှေကြိုတယောက်အဖြစ်ကနေအခုဆိုရင်ရုပ်ရှင်ဇာတ်ကားကြီးတွေမှာပါဝင်တရုတ်ဆောင်နိုင်တဲ့တသက်ဆတရုတ်ဆောင်လေးတယောက်ဖြစ်လို့နေပြီပဲဖြစ်ပါတယ်။နုပညာလှူရှားမှုအနေနဲ့ဇာကားရိုက်ကူးမှုတွေရှိသလိုဖခင်ပြည်သူနဲ့အတူ live ဆေးရောင်းချတာတွေကိုလည်းအဆက်မပြတ်လုပ်ကိုင်နေခဲ့တာဖြစ်ပါတယ်။ရုပ်ဆောင်တီဟာအောင်ကတော့ဖခင်ပြည်သူရဲ့အရေးအဝါသားအောင်မှအေးချမ်းနေခဲ့တာဖြစ်ပြီးဖေဖေကလူချမ်းတယောက်မှပြိသက်တွေရဲ့အမုန်းတွေကိုအရင်ကရရှိခဲ့ပေမယ့်ဖေဖေရဲ့ဆုံးမသွန်သင်မှုတွေအောင်မှပြိသက်တွေရဲ့အချစ်တွေကိုအမြဲတမ်းရရှိနိုင်အောင်ကြိုးစားနေတယ်လို့လည်းတီဟာအောင်ကပြောထားပါသေးတယ်။လက်ရှိမှာဆိုရင်လေတရုတ်ဆောင်တီဟာအောင်ကဒါရိုက်တာတန်ထိုက်ရွှေရိတ်ရိုက်ကူးနေတဲ့မန်ရုပ်ရှင်ဇာတ်ကားကြီးမှာတရုတ်ဆောင်မြက်ကီတီအောင်လင်းစာနေစောကြော်ထက်စောမင်းမြင့်မုံထင်းသစ်စာတွေနဲ့အတူတွဲဖက်တရုတ်ဆောင်နေတာပဲဖြစ်ပါတယ်။တီဟာအောင်ကတော့နမဲကြီးဝါရင်တရုတ်ဆောင်နေနဲ့အတူတူတွဲဖက်တရုတ်ဆောင်ခွင့်ရရှိခဲ့တယ်လို့မင်းသမီးကျော်မင်းမြင့်မုံစီကနေအသိမှတ်ပြုခံရပြီး Facebook မှာ friend လာအချင်းခံရတဲ့အကြောင်းဝမ်းသာစွာနဲ့မျှဝေလာခဲ့တာပဲဖြစ်ပါတယ်။မင်းလားကိုင်းစားတာကဒီဟောင်းကတော့မင်းမြင့်မို့လို့အကယ်ဒမီရမင်းသမီးတယောက်စီကနေတိမတ်ပြုခံရတဲ့ပြုမှုလေးကြောင့်ဝမ်းသာနေတာပဲဖြစ်ပါတယ်။ငါကိုယ်ထားမှပြောင်း။ဒီဟောင်းတယောက်လည်းပညာလောကမှာဒီထက်မကထွန်းရင်တောက်ပါလာပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဒီကောင်ကမင်းလား။ကိုယ်ကမင်းကြောင့်လေ။ဟဲ့လေအလုံးမလို့လူကြီးကဟာ။တကယ်ဒီမှာရတယ်မှာရဲ့ရဲ့။ဘာရရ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 ရဆလပီတမီးလေးမြူလင်းကိုကိုနဲ့အတူချစ်မကြီးချစ်ချစ်စောငိုရလောက်တဲ့အထိမွေးနေ့ surprise တိုက်ခဲ့တဲ့လင်းစာနီစောရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်မင်းသမီးကျော်လင်းစာနီစောကတော့ချစ်စရာကောင်းပြီးတွက်လက်ချက်ချတာကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုနှစ်ပေါင်းတော်ကြာရရှိပိုင်ဆိုင်ထားသူဖြစ်ပါတယ်။လင်းစာနီစောဟာအခုဆိုရင်အသက်အရွယ်တစ်ခုကိုရရှိနေပြီဆိုပေမဲ့သူဝါသနာပါတဲ့နုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေသေးပဲဖြစ်ပါတယ်။တရုတ်ဆောင်လင်းစာနီစောဟာခင်မုန်းဖြစ်သူနဲ့ကွာရှင်ပြီးတဲ့နောက်မှာတော့တမီးလေးမြူလင်းကိုကိုကိုတယောက်တည်းသာပြုစုဆောင်ရှောက်ခဲ့တာဖြစ်ပြီးသူမရဲ့ချစ်ရတဲ့မိသားစုတွေဖြစ်တဲ့ချစ်ချစ်စောအကိုဖြစ်သူကိုမိုက်တီတို့နဲ့အတူပျော်ရွှင်စရာမိသားစုဘွားလေးမှာပဲတရားပျော်ရွှင်နေခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ22ရက်နေ့ကတော့တရုတ်ဆောင်လင်းစာနီစောရဲ့အမဖြစ်သူတရုတ်ဆောင်ချစ်ချစ်စောရဲ့မွေးနေ့လေးပဲဖြစ်ပြီး
နင်းစာနီစောကသူမရဲ့အမအတွက်တမီလေးနဲ့ပူပေါင်းပြီးဝင်းနဲ့ surprise လုပ်ပေးခဲ့တာကိုခုလိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်နင်းစာနီစောကအမဖြစ်သူချစ်ချစ်စောရဲ့မွေးနေ့ရက်အတွက်ပျော်ရွှင်အောင် surprise လုပ်ပေးခဲ့တာပဲဖြစ်ပါတယ်တယောက်ဆောင်ချစ်ချစ်စောကလည်းဒူမာလီနဲ့ညမာလီကြောင့်မွေးနေ့မှာမျက်ရည်ကျရလောက်တဲ့အထီအောင်ပျော်ရွှင်ဝမ်းသာခဲ့ရတာပဲဖြစ်ပါတယ်ပရိသတ်ကြီးလည်းနင်းစာနီစောတို့မိသားစုလေးရဲ့ပုံရိပ်လေးတွေကိုကြည့်ရှုပြီးအပျော်တွေကူးဆက်သွားမယ်လို့ထင်ပါတယ်ရှင်ရရရရ Happy birthday to you反正你说啊你看来啊有些人家你好吗过啊过生日的啊我说了生日的时候表你你看我讲嘛生日不好不叫你好好好好好生日的你得跟我等等多大多大多大呀这些这些人在哪里啊你看我叫一报过来啊给看都不要反正你说的我记得那个我们第一样上面你给没有多少个窍门吗